အားလုံးပဲမင်္ဂလာပါတော်ရီဝမ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီ tutorial video မှာပေါ့နော်ဒီလိုမျိုးပုံနေရဲ့နောက်မှာစာဘယ်လိုရေးမလဲဆိုတာလေးကိုပြောပြမှာဖြစ်ပါတယ်ဆိုတော့ဒီနည်းလမ်းလေးရသွားလို့ရှိရင်လူပုံနေရဲ့နောက်မှာလည်းစာရေးတက်သွားလိမ့်မယ်ပေါ့နော်အဓိက theory လေးပါပဲလုံးမလုံးလေးတည်သွားလဲဆိုလို့ရှိရင်ဘယ်ပုံမဲလာကျွန်တော်တို့ဒီပစ္စည်းတွေအရာဝတ္ထုတွေရဲ့ကြားတွေနောက်တွေမှာကျွန်တော်တို့အခုလိုမျိုးစာထည့်တက်သွားလိမ့်မယ်ပေါ့နော်Okay အဓိကတော့ layer mask ကိုပဲသုံးပါပါခုမှစလုပ်တဲ့သူတွေကတော့နည်းနည်းခက်ကောင်းခက်လိမ့်မယ်ပေါ့နော်လုံးပုံလုံးနည်းကအမျိုးမျိုးရှိပါတယ် Photoshop မှာကြိုက်တယ်လို့လုပ်လို့ရတယ်အဓိကတော့ကျွန်တော်brush tool တစ်ခုတည်းနဲ့ပဲလုပ်ပြပေးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်နောက်ထပ်ပုံတစ်ပုံကိုလုပ်မယ်ဆိုတော့ကျွန်တော်ဒီမှာဘယ်ပုံကိုသုံးမလဲဆိုတော့ backend နဲ့ပတ်သက်တဲ့ပုံလေးတစ်ခုကိုကျွန်တော်တို့သုံးပါမယ်ဆိုတော့ကျွန်တော်ဒီပုံလေးဗျာဒီzeri ပထိုးဒါ zeri လို့ခေါ်လားပထိုးလို့ခေါ်လားမသိဆိုတော့အဲ့ဒါရဲ့နောက်မှာကျွန်တော် backend ဆိုတဲ့စာလေးကိုရေးပါမယ်အင်္ဂလိပ်လိုပဲရေးလိုက်မယ်စလုံးက backend ဆိုတော့မြန်မာလိုရေးရင်လည်းစလုံးကပျောက်သွားလိမ့်မယ်ကျွန်တော်တို့လုပ်မယ်ဆိုရင်လေအဲ့တော့ copy image ကျွန်တော်ယူလိုက်မယ်ပြီးတော့ဒီမှာ control နဲ့ n နဲ့နှိပ်ပြီးတော့ okay နှိပ်လိုက်မယ်ဒါဆိုရင် Google မှာရှိတဲ့ပုံကိုကျွန်တော် copy image လုပ်လိုက်တော့ကပုံရဲ့ resolution အတိုင်းပေါ့နော်ကျွန်တော် file အသစ်ကြာလာလိမ့်မယ်အဲ့တော့ပြီးတော့ဒီမှာ control နဲ့ v နဲ့ပေးချလိုက်ပါမယ်ပြီးတော့ control နဲ့ e နဲ့ပေါင်းလိုက်ပါမယ် okay ကျွန်တော်စာလေးရေးပါမယ်အဲ့တော့ကျွန်တော်တို့ type 2 t ကိုနှိပ်ပြီးတော့ဒီမှာ click နှိပ်လိုက်တယ်ကျွန်တော် font ကိုကဲထူထူလေးသုံးလိုက်မယ်ဗျာ size ကိုတော့ကျွန်တော်လို့100လောက်နဲ့ထားကြည့်မယ်ပြီးမှလူတို့ပို့လျှော့လောက်ကြတာပေါ့နော်အဲ့တော့အဲ့မှာ BAGAN ပေါ့backend ဆိုပြီးတော့ရေးချလိုက်တယ်အဲ့ဒါလေးကိုကျွန်တော်စာကိုအဖြူအောင်မဲထားပါမယ်ဖြူအောင်မပေါ်နဲ့တခြားဟာပေါ့နော်ဒီလိုမျိုးလေးဗျာအဲ့လိုလေးထားခြင်းဒါတော့ size အကြီးသေးရတော့ကိုယ့်ဘာသာကိုချိန်ပေါ့နော်ဘယ်လိုထားရင်လှမလဲပေါ့ဒါတော့ကျွန်တော်အလဲမှာထားပြတာတချို့ဟာတွေလို့ဂျားတွေမှာသွားထားလဲရတယ်အဓိကတော့ဘယ်လိုလုပ်လဲဆိုတဲ့ဟာလေးကိုအကြည့်ထားပေးပါနော်အဲ့တော့ဒီအောင်နည်းနည်းချလိုက်မယ်ဗျာ okay အဲ့ဒါပြီးသွားရင်သူ့ opacity လေးချပဲနော်အဲ့ layer လေးကိုထောက်ပြီးတော့အပေါ်မှာ opacity ရှိပါတယ် opacity နည်းနည်းလေး short မယ်အောက်ကပုံလေးပြန်ပြီးတော့ပေါက်လာစေခြင်းလို့အဲ့တော့ပြီးသွားရင်ဒီ backend ဆိုတဲ့စာသား layer ကို layer mask အဖြူလေးတက်လိုက်နော် layer mask အဖြူလေးတက်ပြီးသွားရင် keyboard မှာရှိတဲ့ B ကိုနှိပ်လိုက်ရင်ကျွန်တော် brush tool ရလိမ့်မယ်ပြီးသွားရင် right click ထောက်ပြီးတော့ကျွန်တော်ဒီမှာအနားဖွာတဲ့ဟာပေါ့နော် hardness 0ဖြစ်တဲ့ဒီ brush design လေးကိုကျွန်တော်ယူမယ် size အကြီးသေးရတော့ keyboard မှာရှိတဲ့ဒီခွင်းစာခွင်းပိတ်ကီပေါ့နော်4000ခွင်းအဖွင့်ပိတ်နဲ့ကျွန်တော်တို့အကြီးသေးလုပ်လို့ရပါတယ်အဲ့တော့အဲ့မှာကျွန်တော်စပြီးတော့ဖြတ်ပါမယ် layer mask ကကျွန်တော်တို့အဖြူယူထားရင်ဒီမှာဆေးရောင်ကိုအနက်နဲ့ကျွန်တော်တို့ခြယ်ပေးရပါတယ်အဲ့တော့မှဒီထဲမှာကျွန်တော်ကိုဖျောက်ချင်တဲ့နေရာတွေကပျောက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာလိုက်ပြီးတော့ဖြတ်လိုက်ပါမယ်အမှန်တော့ဒီပန်တူးနဲ့ထွင်လိုက်ရတယ်ဒီလားပန်တူးနဲ့ဆိုတော့ပို့ပြီးတော့သူ့ရဲ့ပတ်လန်းကြောင်းအတိုင်းပေါ့နော်ဟိုအတွန့်ဆိုအတွန့်အကွေးဆိုအကွေးအဲ့လိုမျိုးနေရာတွေကိုဒါလှုပ်လို့ပို့ပြီးတော့လှတယ်ပေါ့ကျွန်တော်တို့ဒါ brush tool နဲ့ပဲလှုပ်ပြတာဆိုတော့တချို့အတွန့်အခောက်ဒီလိုဇောင်းနေရာကသူ့ရဲ့ဒီ zeri ပထိုးရဲ့အချိုးတိုင်းရကြမှာရမယ်ပေါ့နော်အဲ့တော့ size ကိုတော့အကြီးလိုက်သေးလိုက်အဲ့လိုမျိုးလေးလိုက်ပြီးတော့လှုပ်ပေးပါအဲ့တော့ကိုကအခုလိုမျိုး brush ပုတ်နေနေမှာလက်ကြီးချော်ပြီးတော့အပေါ်သွားထိလိုက်တယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲကျွန်တော် opacity ပြန်တင်ပြမယ်ဒီလိုကြီးဖြစ်သွားမှာလေအဲ့တော့အဲ့ဒါကိုဘယ်လိုပြန်လုပ်မလဲဆိုတော့ဆေးရောင်ကိုနော်ဆေးရောင်ကို control z နှိပ်လိုက်ရတယ် control z နှိပ်လိုက်ရတယ်ဒါမှမဟုတ်ဆေးရောင်ကိုအခုကျွန်တော်တို့အနက်နဲ့ချဲနေတယ်မလားအဲ့တော့ကိုလက်လွန်သွားတဲ့နေရာတွေပြန်ပြီးတော့မူလအတိုင်းထားခြင်းလဲဆိုရင်ဆေးရောင်ကိုဒီမှာလဲလိုက်အဖြူပြန်ပြောင်းလိုက်ပြောင်းပြီးတော့အဲ့ဆောလာလက်လွန်သွားတဲ့နေရာတွေပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဖိဆွဲပေးမယ်ဆိုရင်ပြတ်သွားတဲ့ဟာတွေကမူလအတိုင်းပြန်ရတယ်အဲ့တော့အနက်ကဖြောက်တဲ့ခါမှာသုံးပြီးတော့အဖြူကပြန်ပြီးတော့ဖော်တဲ့ခါမှာသုံးတယ်ဗျာအဲ့တော့ဒီဟာကိုကျွန်တော်တို့ keyboard ကနေ h နဲ့လဲလို့ရပါတယ် keyboard မှာရှိတဲ့ကြက်ချေက h ပေါ့နော်အဲ့ဒါနဲ့အရောင်လဲလို့ရပါတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့ဒီမှာဆက်ပြီးတော့ဒါလေးတွေပုတ်သွားပေးမယ်ပေါ့နော်ဒီနောက်တွေကတော့ရတယ်အဲ့တော့အပင်တွေကြားထဲမှာထားကြည့်နောက်ပြီးတော့ရင်တိုက်တွေရဲ့နောက်မှာစားတွေရေးကြည့်ပေါ့ဒီနီလန်းအတိုင်းပါပဲအဓိကတော့ကိုယ့်ရဲ့ brush သုံးတဲ့ပုံစံလေးပေါ့နော်တက်တက်ရက်သွားရင်တော့တက်တက်ရက်လေးထွက်လာမယ်ပေါ့ဆိုတော့ဒီဘေးမှာလည်းကျွန်တော်ဒီလိုမျိုးသွားအဓိကအနားတက်တွေပါပဲအဲ့တော့အနားတက်လေးတွေတေချာတက်တက်ရက်ရက်လေးဒါဆိုရင်နည်းနည်း size ကိုထပ်တက်ပြီးတော့ဒီမှာထပ်ပြီးတော့ပုတ်ပေးပါလို့ပြီးရင် size ကိုကြီးဒါကြတော့အကြီးပဲကျွန်တော်ဖြတ်ပလိုက်လို့ရတယ်အဓိကအနားတက်လေးတွေတက်တက်ရက်သွားပြီပေါ့နော်okay ဒါလေးတွေလိုက်ဖြတ်မယ်ဆိုတော့ကြိုက်တဲ့ပုံရဲ့နောက်မှာဘာပဲရေးအကူတိုင်းပဲသွားပါတယ် layer mask တက်ပြီးတော့လိုက်ဖြောက်တယ်ပေါ့ဗျာအဲ့ဒါဆိုရင်ဒီစာကနောက်ကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့သူ့ကို opacity ပြန်တင်လိုက်မယ်G ကလည်းနည်းနည်းပျောက်သွားတယ်ဘာလို့လဲဆိုတော့ဒီက zeri ပထိုးကြီးကခံနေလို့ပေါ့တကယ်လို့အဲ့ဒါကို
ဟိုမခံဟိုဒီအားကြီးနဲ့မကွယ်ခြင်းဘူးဆိုတော့ sorry တဲ့က AOD ဟိုပါပေါ့ဒီစားလေးကိုဒီဘက်နည်းနည်းလေးရွှေ့ပေးရမှာနော်စားလေးနည်းနည်းလေးရွှေ့ပေးကျွန်တော်တစ်ချက်ပြန်လုပ်မယ်ဆိုတော့ delete layer mask ကိုကျွန်တော်နှိပ်လိုက်မယ်ဗျာနှိပ်ပြီးတော့ကျွန်တော်မှားတာဗျဆိုတော့ဒီနားလောက်ဗျာအဲ့ဆို A လေးလည်းတစ်ချမ်းပြက်လေးပေါ်မယ် G လေးလည်းတစ်ချမ်းပြက်လေးရမယ်အဲ့လိုမျိုးလေးပို့လာဆိုတော့ layer mask တက်ပြီးသွားတဲ့အခါမှာobviously နည်းနည်း short ပြီးတော့ brush tool နဲ့ချပြီးတော့အဲ့မှာဆေးရအနက်ရောင်နော် okay အဲ့တော့ပေါ့ဗျာဟောဒါလေးက usual လေးနဲ့လှတယ်ဗျာဒီလားဒါ color grading တွေပါရတော့ကိုယ့်အကူနောက်မှာပုံပြန်လုပ်ပေါ့နော်ကိုယ့်ရဲ့အိတ်ခမ်းနိုင်ရန်တွေမှာအဲ့လိုမျိုး resolution ကောင်းတဲ့ပုံလေးတစ်ပုံကိုလုပ်ပြီးတော့နိုင်ရန်မှာချိန်ထားလို့ရတယ်အရန်လှတယ်ပုံတွေကလည်းကိုယ်ခဲမှာရှာလို့ရတယ်လေကိုယ်ခဲမှာရှာလို့ရတော့အဆင်ပြေတယ်အဲ့တော့ဒါကြီးလည်းဖြတ်မယ်ဗျာအကိုကျွန်တော်ဆက်ပြီးတော့ဖြတ်လိုက်ပါအောင်မယ်ပြီးရင် finally ပြပြီပေါ့နော်ဗီဒီယိုတော့မကြော်ပါနဲ့နော် okay ဒီနေရာလေးတွေပေါ့အဖျားလေးတွေအဲ့ဘေးအနားတလေးတက်ရဲဆိုပို့ပြီးတော့ကိုယ့်ရဲ့ပုံကလှပါတယ်ဒါဆိုရင်ရလောက်ပြီ obviously တင်ကြည့်မယ်ဗျာအဲ့ဒီမှာနည်းနည်းကြံသေးတယ်ဘာလေးတွေလည်းမစလေးတွေအဲဒီလို style ရသွားပါပြီဒါမှကျွန်တော်တို့ဟိုအယောင်မကြိုက်ရင်ပေါ့နော်အယောင်မကြိုက်ရင်လည်းပြောင်းလို့ရတယ်ဆိုတော့ဒီ text layer ကိုပဲရွေးထားပြီးတော့ဒီ character panel လေးဖွင့်ထားပေါ့အဲ့မှာသွားပြီးတော့အယောင်တွေပါထည့်ပေါ့နော်ဒီလိုမျိုးပေါ့ဒါမှမဟုတ်ဒီလိုသွားမလားဒီလိုလားနော်ပြန်အောင်မဲထည့်မလားအဆင်ပြေသလိုသွားလို့ရပါတယ်ဒီ color ပြန်ထည့်မယ်ဆိုလည်းရတယ်ဆိုတော့ဖြူပဲလာပါတယ်အဖြူကိုကျွန်တော်တို့ stroke ကိုချင်လဲရတယ် stroke ကိုရင်တော့တမျိုးတော့ဖြစ်သွားမယ်ထင်တယ်เนาะကျွန်တော်ဒီမှာအဲ့ layer ကိုတစ်ဘက်ကလေးနှိပ်ပြီးတော့ stroke တစ်ချက်တည်း stroke ထဲကိုကျွန်တော်တစ်ချက်ဝင်ကြည့်မယ် stroke တော့အဆင်မပြေဘူးเนาะ draw shadow တော့နည်းနည်းချလို့ရမယ် draw shadow ချပြီးသွားရင် obviously ကိုနည်းနည်းလေးပါးပါးလေးပဲလုပ်ပြီစလုံးကြွအောင်မှကျွန်တော်လုပ်တာဆိုတော့လေ okay အဲ့ဆိုရင် final ကအခုလိုမျိုးဓာတ်ပုံလေးရသွားပြီဖြစ်ပါတယ်အဲ့တော့စမ်းကြည့်ပါတခြားပုံတွေလည်းလုပ်ကြည့်ပါနော်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်ကျွန်တော်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လာခဲ့ပါမယ်